သွားရင်စေဖို့နှုတ်ကပ်ဆိုနေဝစီပနာမဖြစ်နေရောသိတဲ့အတွေ့ဆိုနေတွေ့တွေ့လို့ရှင်လောကနာမဖြစ်ရောတဲ့ကုလိုကုလိုမျိုးလုံးတို့မလုံးနေစေဖို့ရင်ကာယပနာမပစီပနာမမနောပနာမတို့မျိုးလုံးပြည့်နေရောတဲ့ဒီတရားကိုကျေးဇူးတင်ရမှာရှိတဲ့ဉာဏ်ကဘုံတော်သုံးမျိုးယူပြီးစေဖို့ကိုဒီကျူးထားကြတဲ့တရားရှိခွေးတရားနဲ့တဲ့မြေပေါင်းနဲ့တောင်းချောရလက်လက်ရာကြောင့်တော့လည်းကံဘယ်လိုမျိုးပေါ်တဲ့ဇာတ်မြင့်ဒီရင်တဘုံနာကြီးလေးမြတ်စွာဘုရားကိုသိရာရှိတာရှိရဲ့ဒီစိတ်ကူးကြတဲ့မြမမာနမကာရဘုရားစကူကြီးတဲ့ဒုနည်းဒုသာပဲဇာတ်မြင့်ကြီးလေးလက်စိတ်ကူးတဲ့ဒုနည်းဒုသာပဲတဲ့ဇာတ်မြင့်တို့မြမမင်းတို့လည်းဒီနာသာရှိစိတ်ကူးကြတဲ့ပါဠိရတယ်လို့လေးပြအနည်းကလေးပြောင်းစိတ်ကူးနိုင်ဘုရားကိုပို့ပြီးပွားတော်မူတာဖြစ်တော့စေဘုဒ္ဓတိဘုဘွားလာ။ဒါကြောင့်သဘောနဲ့ပြီးရတယ်။ဩအရဟံဆိုတာမာနုပူဇော်တော့အောင်ဘုရားရှင်ကိုရောင်ရဲ့ကြီးရဲ့ဒီကလိုပေါ်တဲ့ဒီကျင်တရားတော်တမာရီလိုပေါ်တဲ့ဒီကြီးမြင့်တဲ့မှုပညာလို့ခေါ်တဲ့မေတ္တညာဘုပညာတတ်ပြီးတဲ့ဉာဏ်ပညာကြီးပိုင်ပြီးတော့ဤလိဒါတို့ကလွတ်မြောက်တဲ့သူပုဂ္ဂိုလ်ဉာဏ်ကြီးပါလားသူပုဂ္ဂိုလ်ဉာဏ်ကြီးကိုသူပူဇော်ခြင်းမှာတိုက်ပါတကားအရဟံသောသောအမတ်သမုဒ္ဒတာလည်းအဲ့ဒီလိုပဲရှိကိကမပေါ်ဘူးဘူးသေးတဲ့ဘေကျမ်းဘေဇာမမပါတဲ့ဘေဇာမမတင်ကြဘူးတဲ့တစ္ဆာလေးပါတရားကြီးကိုရှင်ဉာဏ်တော်ဖြင့်ထိုးထွင်းပြီးပြတော်မူတဲ့ပုဂ္ဂိုလ်ကြီးသူသိခဲ့တဲ့ကဲ့သို့ဘုရားရှင်လည်းသိပါစေသိပါစေဆိုပြီးတို့တစ္ဆာလေးပါအမတရားကြီးကိုယုံကြသမုဒ္ဒယာနိရောဓမေကသိပဲဆိုင်ဘောဒီတရားကိုဒီလိုသိကြလေကြံတာကြီးလေသမ္မာသမ္ဗုဒ္ဓတာသမ္မာသမ္ဗုဒ္ဓဘုံတော်ရှင်ဖြစ်တော်မူသောသရဝတောဘုံတော်နန္ဒကံတော်နန္ဒမြန်တော်နန္ဒဒီဘုရောနန္ဒကြီးတော်မူတော်ဝါဣန္ဒတိယဓမ္မယသတိစီဓမ္မမြန်တလူဝဆရာသောဘုံတော်ကြောင့်ဆိုသူတို့ဝင်ပြည့်စုံသောဘုံတော်နန္ဒဆိုတာဟောထပ်ထပ်ပုံညတော်ရင်ပြုခဲ့တဲ့ပုဂ္ဂိုလ်မြတ်ကြီးကိုကံတော်နန္ဒဆိုတာကောင်းတဲ့ကုသိုလ်ကံကုသိုလ်ကံတွေကြီးဒီနေ့တပြအချိန်မဆိုင်ပြုခဲ့တဲ့ကုသိုလ်ကံနဲ့ဒီစိန်ထုံခဲ့တဲ့ပုဂ္ဂိုလ်ကြီးကိုဉာဏ်တော်အနန္တဆိုတာသူပုဂ္ဂိုလ်ကြီးပြီးခဲ့တဲ့တစ္ဆာလေးပါးနည်းနည်းမူဆရာလည်းမသိစမ်းသာမှလည်းမပါဘူးဘုရားဉာဏ်နဲ့ဘုရင်တိကိုဘုံဉာဏ်ရဲ့ကြီးကျယ်မှုကိုအနန္တပြည့်စုံပါပြီစွာဒါကြောင့်ဘုရားဝတ်တော်သူဘုံတော်ရင်းပြည့်စုံတော်မူတဲ့ဘုရားဝတ်တော်ဘုရားဘုံတော်ရင်ဖြစ်တော်မူသောယတ္တဘုရားဆရာဘုရားကြီးကိုနမောပါဠိတရားဘုရားတိဗေတေရာဇဘုရားမာမောဒုရောင်းဒီဒုသဘင်ဒုရောသားနဲ့ဒုရောသမီးနမောတတစီဟုနေကာမောင်းကြီးစီကိုလောလောကြီးစီကိုနေတဲ့အဲဗုဒ္ဓမြတ်ကြီးမြတ်နေလို့စိတ်စင်ကြယ်ပြီးစိတ်စွားပြီးတို့ရဲ့စိတ်ကြိုးပြီးမြင့်နေတယ်ဘာဝီဗုဒ္ဓမြတ်ကြီးဘာဝီဗုဒ္ဓမြတ်ကြီးဉာဏ်စွာဘုရားရှင်ရဲ့တဲ့တော်တော်ကရှင်ပြုစုပြီးမကြီးပွားများတဲ့ဥဒ္ဒန်းတစ်ခုရှိတယ်သူဟာမြတ်စွာဘုရားရဲ့အကြောင်းပွားများနေခဲ့လို့တဲ့ဘာဝိဘုရားတို့ရဲ့ဘာဝနာနာမျိုးတွေနဲ့ယုံတယ်ဘာဝတော်နာသူရင်းတည်းမာနတန်နဲ့ကမြတ်စွာဘုရားအကြောင်းပွားများနေလို့စဉ်းစားနေလို့ဆင်ញင်းနေလို့ဘုရားတို့တည်းနဲ့နေလို့ငါရဲ့စိတ်စွာပြီးတို့ပြီးသူရင်းတည်းမာနတန်ငါရဲ့တမ္မာသနာကျန်တဲ့မြတ်ကြီးပြည့်ခဲ့ပါပြီဒီလိုတဲ့ဥဒ္ဒန်တိုင်းဒီလိုလေပွားများရင်ပွားများသလောက်အကျိုးများနိုင်နေတဲ့အကြောင်းမောဒတာပါဠိရတယ်လို့သဘောအိမ်ဝင်တဲ့ပွားများစင်ရင်ညအကင်တရနေကိုပူဇော်လို့ဆိုကြတယ်နေလို့ဘုရားဘုရားတန်ဆာမိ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 ယုတိယမိတန္တရဏကိစ္ဆာမိတတိယမိဘုဒ္ဓံတန္တကိစ္ဆာမိတတိယမိဓမ္မံတန္တကိစ္ဆာမိတတိယမိတန္တရဏကိစ္ဆာမိအဲဆိုရဘုဒ္ဓံဘုဒ္ဓံဆောပြာကိုမြတ်စွာဘုရားကိုတရဏံတရဏံတရဏံကတော့တရဏံကတော့စီရဲ့ပေဖြောက်စီရဲ့ပေဖြောက်ฉันตายะอาสังชับแต่โตสังชับแต่โตกุเวยาหุกุเวยาหุอิสามิอิสาม
mi za mi za mi do a chin di do a chin si ja ba i si ja ba i tam ba tam ba ya ro go ya ro go na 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 ge do na ge do si ye be pya si ye be pya na ya pa cha na ya pa Yeah, I miss you, though. Josie, why miss that, though? Josie, why miss that?
萨，如意西华，如意西华，道尽东天马，道尽东天马，祥金月，祥金月，毗尼波瓦，毗尼波瓦，毗娑巴，毗娑巴，丹德拉，丹德拉，毗瓦亚，毗瓦亚，卢德迦，卢德迦，冈多穆鲁那，冈多穆鲁那，文密门利优，文密门利优。我们单抓阿丘鱼，阿丘鱼，你在妈咪飞呀，你在妈咪飞呀。那时候我们都帮助，那时候我们都比较帮助，帮助。你在人民那，在人民中东妈咪，你在人民那，没有年纪，但是你的，都妈都飞呀，飞呀，那还有多少不会安排呀？在人民中间呢，那的话，你在你在阿爸的不跟你阿舅不，他妈的一天晚上你就玩光光。他比较攻击，他把马里那门里门里要到，你比如古老古老东马的古镇那上站到，这地这地这地是那个古老的呀呢，南巴里扎伊隆里扎东罗。啊！比较我这种比较的反正。呀，我已经没了。哎，没有那个时间，人家就不让人家去的。像那些人家不会参加的，干第二方面，人家辛苦，人家去的多干，但是只有是那个没拿的，辛苦家务多干，没有时间来参加的，莫的。莫的。大妈，大妈咪。大妈，大妈咪。莫的。莫的。有哪的啦？有哪的啦？有什么？有什么？亚鲁古，古罗来，古罗来，比罗姆多，比罗姆多，罗嘎吉古，罗嘎吉古，贝纳桑肖，贝纳桑肖，耶玛隆古达多，耶玛隆古达多，比亚比亚百姓，比亚比亚百姓，比亚辛古罗米吉古，比亚辛古罗米吉古，鲁迪米诺，鲁迪米诺，贝索姆耶，贝索姆耶。哎，你想到这个概念啊？你想到这个概念？想到这个概念，教育的时候，因为第二个人啊，你没认识到。哎，你讲的话，讲到屋里的那个，屋里那个我妈的话，就那样子。老几留了几秒，老不知道留了多几秒，啊？哎，几秒的感觉，电脑的路，三场的路，就上个几秒，就那个几秒的几秒的功夫了，没得打。哈哈哈哈哈哈！这个呢，咱们这帮人工忙碌，忙得嘛，我们那屋里别嘛嘛没修，我们那屋里啊，你好比 online 出来了，没你干的第四天没事，啊？对啊，没得忙的啊。哎，就那风风火，喏，上到这种都办事稳，哇，人就，你这那地，那哪里嘛搞到巴黎去哦？你，哈哈哈！为啥的？哎，你不想我比较好一点，喏，就咱们那点老方便你嘞，啊？买衣服穿，哎，对吧？家里屋里那亲娘们就，喏，咱们都家里，啊？不是，有老公。都没得老机了，机了。这个这个这个机了，好方便的，现在买的那机了，喏，看看，哎呀嘞，嗯，再几个东西了，啊，那滴滴，他妈的滴滴，他妈滴滴，单发滴滴的，这滴滴的不要不要了，那买的不要，我讲了心不下来，那买的讲了，你少些的，看有些的。Number two, the secret number. Number three, the number three. The other one is the same as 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 the same